သွားအောင်ထိရောက်သွားအောင်ဆိုတော့ခင်ဗျားတို့ဘသူကာကွယ်နေတာလဲတို့မြန်မာမျိုးသမီးတွေရောပတ်စံပေးဖြက်စီးမရလို့ဖလေးမွေးတက်ပြစ်လောက်လုံနေတဲ့အတိုင်းမျိုးခင်ဗျားတို့ကာကွယ်ပေးနေဆိုတော့ခင်ဗျားတို့ရှက်တက်ဖို့ကောင်းပြီတော့အမေရနေရတာပါအမေရဆိုရင်ကျွန်တော်ပေးမယ်ကိုအမေကိုမရင်းကျင်ကိုကျင့်မလားကဲအမျိုးတို့အားလုံးပဲမင်္ဂလာပါကျွန်တော်ဒါဆရာကြီးဥနေမျိုးစင်ပြောထားတဲ့ဒါကျွန်တော်အကိုကြီးပေါ့နော်အဲ့ကိုကြီးပြောထားတဲ့ဟာလေးအမျိုးတို့ကျွန်တော်မနက်ကပြောခဲ့တဲ့အကိုကြီးကပြန်တင်ပြီးကြည့်မှလားလို့မေးတော့အဟောင်းလေးလည်းကြိုက်ပါတယ်တဲ့ပြအဲ့ကြောင့်အဲ့ကိုကြီးရဲ့ comment နဲ့ကိုကျွန်တော်တလေးစားနဲ့ဒါပြန်ပြီးတင်ပေးတာဗျာနော်ဒါကြည့်လိုက်အောင်ဗျအကုန်လုံးစူးစီးပေးထားတယ်နော်ဆောက်ဟောပြောတာတွေရောဒါရဲတွေနဲ့ပြောတာတွေပေါ့နော်ပြောထားခဲ့အမျိုးတို့လည်းတရားစီရင်ပြီးအတိမတ်မပြုဘူးဘာကြောင့်လဲဆိုတော့တရားရေးတရားဥပဒေတရားရေးမှန်တယ်အခုဆွဲတဲ့ပုံမှာကြည့်ဟာဗန္ဒူလာပန်းညံနေမှာမြန်မာနိုင်ငံလွတ်လပ်ရေးရအောင်စ조사ခဲ့တယ်လွတ်လပ်ရေးပြည်သူ့အကြီးတွေအာဇာနည်ခေါင်းဆောင်ကြီးတွေကနောင်လာနောက်သားမြန်မာနိုင်ငံသားသားစီမြေဆက်အဆက်ဆက်လိုက်လာဖို့ပြင်ပေါ်ဖို့မုံမြတ်တဲ့သူတွေရဲ့ဗန်ဒိတ်ခံတွေညော်မှန်းထားချက်တွေကိုကြောက်စာဖြစ်ထွင်းပြီးတော့ပြည်သူလူထုဖတ်ဖို့ထားထားခဲ့တယ်ဒါဟုတ်ကျွန်တော်ကနော်လာနော်သားကလေးငယ်တွေတိအောင်ကလေးတွေခေါ်ပြီးဘွားဖတ်ပြ။အော်ခွင့်ပြုချက်မရှိပဲဖတ်တယ်ဆိုတဲ့အမှုနဲ့တရားစွဲပြီး audit sanction ဆိုတဲ့ဒီဟုတ်လား။အဲ့တော့ပြောလိုက်တယ်ခင်ဗျားတို့လည်းတရားရုံးဖြစ်ပြီးမှမပြုနိုင်ဘူး။ညာပြည်သူဖတ်ဖို့တောက်စာထွင်းလာတဲ့ဖတ်တာကိုဘယ်မေလို့ခွင့်ပြုချက်တောင်းမှာလဲလို့။ဟုတ်လားရှင်းရှင်းပဲကျွန်တော်ပြောပြတာ။အဲ့တော့နိုင်နိုင်ငံရဲ့ပြုလို့ဒီစနစ်ဒီခေတ်မှာခရရန်ပြောမှနားလည်မဲ့တဖက်မိတ်နားရရှိနော်အဲ့တော့တရားရုံးကြည့်လဲအတိမမြူဘူးလူကဆန်တဲ့ဟောဒီပို့နိုင်ငံသားတွေကိုအလိမ့်ဆန်တကောင်လိုမှန်ချင်ချင်းခတ်တတ်တဲ့အစိုးရဟာကြမ်းဖက်မှုတွေလူသားချင်းလူမျိုးတို့တစ်ဖြတ်တဲ့ဂျီနိုဆိုက်တွေမလုပ်ဘူးလို့ဒီမှာအာမခံတယ်ဟောဒီမှာ2015ခုနှစ်မေလ20ရက်ခုနှစ်ရက်ဒီမိုကရေစီအစိုးရကြီးရဲ့တက္ကသိုလ်မှဏိကာလဒီချိန်ကြီးစစ်အာဏာရှင်ခေတ်ကငွေတွေကိုမဖြတ်နိုင်ဘူးလူလူတို့တံပေါ်ထားတဲ့စနစ်တရက်ကိုမတီဆောက်နိုင်သေးဘူး။နိုင်ငံရေးကျင်းသားနိုင်ငံကောင်းစေချင်တဲ့လောက်တဲ့လူတွေရဲ့စေတနာကိုအခုတည်းရောင်မြန်ဟာကောင်းမှလူစိတ်မွေးရကောင်းမှမတိကြသေးဘူး။အာဏာယူဖို့ဥစ္စာယူဖို့ဆွေစဉ်မျိုးဆက်ကောင်းသားရေးအတွက်အခွင့်အာဏာတွေအသုံးချပြီးတိုင်းပြည်ပန်းတော်ခိုးဖို့ဒီဒီဘာမောင်းဖို့ဟောအောင်ရှင်ရဝန်ထမ်းလေးမတိမလိမ်ပါလေတော့ပုံလေးတော့ပုံတော်လေးတော့ထိုးကျွေးပြီးတော့ဂုံသွင်းဆုံးဖို့အာဏာယူတဲ့စစ်ဘောကျော်ဟောင်းနေစူးစမ်းနေစေဖြစ်တယ်အဲ့တော့စစ်ဘောကျော်ဟောင်းနေသူတို့စစ်တပ်ကတော့ Defense Services Academy လို့ခေါ်တယ် DSAR စင်းတဲ့စစ်ဘောကျော်တွေကိုကျွန်တော်တဲ့တဲ့ကြည့်ပြောချင်တယ်ခင်ဗျားတို့စစ်တပ်ကတော့ရဲ့အင်းဦးလွင်မယ်ညော့စစ်တပ်ကတော့ရဲ့မြင့်မြတ်တဲ့ဂုဏ်သိက္ခာအားကြောင့်ချိုးနေကြညာဒီမှာမကြောက်စွဆွဲလဲဆိုတော့အနာစစ်ဘောကျော်တွေလောက်လာခဲ့တဲ့နေ့50ခုချိန်ဒီမြန်မာနိုင်ငံမှာတရားဥပဒေစိုးမိုးမတည်ဆောက်နိုင်နေဘူးဝင်ကြီးလို့တဲ့လူကခိုးနေတယ်ဟောအောင်ဆုံးတဲ့ဆိုရခေါ်တယ်ဟောင်းပြန်နေတယ်တရားဝင်လက်စားနေတယ်ပြည်သူတွေမွဲနေတယ်အောက်ချင်းမှာစားတယ်မရှိဘူးဝင်တယ်နဲ့နားနေတယ်တောင်းပဲဆောင်းစေမရှိတဲ့မြေခွန်းနဲ့အောက်ချုပ်နေတယ်ဟောပြောချင်အဲ့တော့စစ်တပ်ကတော့ဈေးနေဂုံတိတ်ခါအမိစစ်တပ်ကတော့ရဲ့ဂုံတိတ်ခါကိုထိမ့်သိမ့်ပါတစ္ဆာရှိသူရတဲ့ဒီမှန်ကန်သောမွေးမြူပါတပညာပြိမာပညာမှန်ကန်သောစီမှုလက်လာတိုင်းပြည်အနာဂတ်အတွက်ပြင်ဆင်စရာရှိတော့ပြင်ဆင်ပေးပါကျွန်တော်အဲ့ဒါကိုပြောချင်တယ်အရေးကြီးဆုံးလှုပ်ရှင်ချင်တာကတော့နိုင်ငံသားတွေကိုလူကိုလူလိုတံပိုးထားတဲ့စနစ်တရားအမြန်ဆုံးတည်ဆောက်ပေးပါလို့ဟောဒီမတရားရုံးမှာပေါ်ပြပြောနေတာတကယ်လေးစားရနော်မိုက်ပြင်တိုင်းပြည်ပြတ်ပါပဲမှန်ပါတယ်အဲ့လိုမျိုးစစ်တပ်တွေကဒီထွက်လာပြီးတော့ရဲရဲရင်ရင်ပြည်သူ့ဘက်ရဲရဲတဲ့သမ္မတော်သားသမ္မတော်ရာရှိပြည်သူ့အုပ်ချုပ်ရေးဝန်ထမ်းအများကြီးလွှဲပါတယ်။အဲကြောင့်စောစောကတည်းကတက်ရောက်လာတဲ့ပုဂ္ဂိုလ်တွေထဲမှာကျွန်တော်ကပ်ပြားလေးတွေလိုက်ဝေရင်းနဲ့စကားလေးတစ်ခွန်းကျွန်တော်တို့လက်ဆောင်ပါလိုက်ပါတယ်။ဝန်ထမ်းကောင်းမှနိုင်ငံကောင်းမယ်တဲ့။အဲဆိုင်းဘုတ်ဘုတ်ပါတကယ်လို့ရမယ်အလုပ်ပါ။ဝန်ထမ်းကောင်းဆိုတာဘာလဲ။ကျင့်ဝတ်တွေစီကံတွေဥပဒေပါပြဋ္ဌာန်းချက်တွေနောက်မြင့်မြတ်တဲ့လုံဆောင်ချက်ညီမှန်းချက်တွေပြဋ္ဌာန်းမိသားရှိပါတယ်အဲ့ဒီတက်မတော်ဆိုလဲစစ်တီတော်ကျင့်ဝတ်ဆိုတာရှိပါတယ်เนาะအမြဲတမ်းလေးစားအားထားပြည်သူရဲ့ကြီးညူလေးစားမှုရရှိခဲ့တဲ့အစဉ်လာခေါင်းတွေလဲကျွန်တော်တို့တက်မတော်မှာရှိခဲ့ပါတယ်ဘုရားအောင်ဆန်းတည်ထောင်ခဲ့ပြီးတဲ့နောက်ပိုင်းပ
ူတိုင်းကြိုက်တဲ့နင်းစီတိုင်းဆိုပြီးတော့ကျွန်တော်တို့ဝှက်ချူတွေဖတ်ရေဒီယိုကနေပြီးတော့အတန်လွင့်ဇလန်းပမာလေးတွေနားဆင်ခဲ့ရတိတ်ချေခွဲရတာပဲတိတ်ပြီးတော့တန်းတားရတာပဲကျွန်တော်တို့လူဖြစ်လာတဲ့အချိန်ကျွန်တော်တို့သိရကြားရသမျှဟာတယ်လီဗီရှင်းနဲ့ရေဒီယိုမှာစစ်ချီတင်းကြီးနဲ့တိတ်ကောင်းတဲ့မင်းသားမင်းသမီးတွေရဲ့စကလုံးလှလှလေးတွေပဲမြင်ရတွေ့ရတဲ့အချိန်မှာကျွန်တော်တို့တွေဟာတန်လက်ကိုကြီးထင်ခဲ့ပြီးကျွန်တော်ကိုယ်တိုင်လည်းတက်သေးဝင်ခဲ့ဘူးတဲ့သူကအဲ့တော့တမတော်ထဲမှာ12နှစ်လောက်တာဝန်ထမ်းဆောင်ခဲ့ရတယ်လူမျိုးမျိုးစိတ်ထွေထွေအခြေအနေအမျိုးမျိုးအခြေအနေဆိုးဆိုးတွေကိုကျွန်တော်တို့ဖြတ်သန်းခဲ့ရ1990နောက်ပိုင်း2000ခုနှစ်ကြာနှစ်ပေါင်း15နှစ်လောက်တော့တဲ့မှာကျွန်တော်တို့တမတော်ဟာမူရင်းတာဝန်တွေဖြစ်တဲ့တိုင်းပြည်ကာကွယ်ပြည်သူ့ဘဝဦးအသက်ဦးအိမ်စည်းစိမ်လုံခြုံရေးတွေကိုကိုယ်ဘဝကိုယ်အသက်ကိုယ်ခန္ဓာပြည့်စက်စည်ပြီးကာကွယ်ဆောက်ရှောက်ကြရမယ်တမတော်ရဲ့ဗြိဉ်ရှင်ထက်ကျော်လွန်ပြီးလူတစုလူတစ်လောကလူမိသားစုလူမလိုင်းဥပဒေထက်မှာထိုင်နေတဲ့အကောင်ကြီးကြီးမိရှင်ရှင်လို့ဆိုတဲ့လူကြီးတွေအတွက်ကျွန်တော်တို့ဟာလူမိုက်ဖြစ်ခဲ့ရပါတယ်လက်ကင်ထုတ်ဖြစ်ခဲ့ရပါတယ်တမိုင်းအခုဆိုရင်တစဒူးခေါ်လာတဲ့တမိုင်းထောက်ထားတွေမီဒီယာတွေမှာပြင်ပြလာတဲ့အချက်လက်တွေနဲ့ခုချိန်ထိကိုလိတ်ခဲတဲလဲဖြစ်နေတဲ့ဦးဆန်းစင်အဖမ်းခံရမှုအခြေအနေတွေဆက်လက်ပြီးတော့ဟိုမဒီမအတီရိုးသတင်းနဲ့ကောလာဟလတွေပြန်လာတဲ့အခြေအနေတွေရကိုပြုတ်ခဲ့တဲ့ပဲ့တင်တန်ကိုထံပြန်လာမယ်ဆိုတဲ့ဗုဒ္ဓရဲ့ဟောကြားတုံ့ပြန်ချက်ဟာဘယ်သူမှရှောင်လွှဲလို့မရနိုင်ဘူးဆိုတာကိုသူတို့ရင်ထဲမှာလက်ရှိဖြစ်စဉ်တွေအရပေါ်လွင်ထင်ရှားလာနေပြီဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဝန်ထမ်းကောင်းမှနိုင်ငံကောင်းမယ်ဒါကြောင့်ဝန်ထမ်းအဖြစ်ပြည်သူဗန္နာပြည်သူလစာကိုစားနေတဲ့ပြည်သူတက်မတော်လို့ခေါ်တဲ့လက်နက်ကိုင်မြမတက်မတော်အပါအဝင်အုပ်ချုပ်ရေးဝန်ထမ်းရန်ရာအတီးတီးလက်ရှိတိုင်းပြည်ဥပဒေစိုးမိုးရေးနဲ့ဥမျိုးတိုးတဲ့အတွက်တာဝန်ယူထမ်းဆောင်နေကြတဲ့ဝန်ထမ်းအတီးတီးကိုကျွန်တော်တို့ဒီနေ့တောင်းဆိုချက်ထဲမှာကျွန်တော်တို့တွင်မကပဲခင်ဗျားတို့ဝန်ထမ်းအားလုံးလဲဒီအရေးအရာမှာစိတ်ဝင်စားနဲ့ပါဝင်ဖို့ပေါင်းဆိုဖို့ဥညွှတ်ဖို့တာဝန်ရှိတယ်လို့ကျွန်တော်ပန်ကြားခြင်း။လေးပွင့်ဆိုင်လို့ကျွန်တော်ဆိုလိုထားတဲ့အထဲမှာနိုင်ငံတော်အစိုးရအဖွဲ့လူတွေပါမလဲသမ္မတဦးသိန်းစိန်ဦးရွှေမန်းစတဲ့ခေါင်းဆောင်တွေပါမှာဖြစ်တယ်လို့နိုင်ငံရေးပါတီခေါင်းဆောင်တွေထဲမှာလည်းကျွန်တော်တို့နိုင်ငံရဲ့တိုင်းရင်းသားပြည်သူလူထုအများစုကြီးညိုလေးစားအားထားတဲ့လူထုခေါင်းဆောင်ဒေါက်ဆန်းစုကြည်နဲ့အခြားသောကီတုအကျိုးတဲ့ဆောင်းဆောင်တမန်ထမ်းဆောင်တဲ့နိုင်ငံရေးကောင်းဆောင်တွေပါဝင်มาဖြစ်ပါတယ်။ပြီးရင်ကာကွယ်ရေးနဲ့လုံခြုံရေးကောင်စီတမတော်ကာကွယ်ရေးဦးစီးချုပ်နဲ့အခြားခြားသောအုပ်ချုပ်ရေးယာထမ်းကြီးများပါဝင်มาဖြစ်ပါတယ်။နောက်တစ်ဖွဲ့ရတော့နောက်ဆုံးနေထားလာတော့မဟုတ်ပါဘူး။ကျွန်တော်တို့လေးစားခင်တွေခင်မင်နဲ့ပေးရင်သားရင်ညီနောင်ရင်ချာတိုင်းရင်သားများကောင်းဆောင်များဖြစ်ပါတယ်။ဒီလိုအဖွဲ့အစည်းလေးဖွဲ့ရဲ့ကောင်းဆောင်တွေအမြန်ဆုံးတွဲဆုံဆွေးနွေးပြီးတော့အခုမပြီးပြသေးတဲ့ငင်းငင်းရေးလက်မှတ်ထိုးဖို့ကိစ္စတွေတိုင်းသားရေးရာတွေတိုင်းသားလူနည်းစုတွေဘက်ကတောင်းဆိုထားတဲ့အချက်လက်တွေနဲ့ပတ်သက်ပြီးတော့အုပ်ချုပ်သူအဖွဲ့အစည်းနဲ့လက်ရှိအစိုးရအဖွဲ့ကလိုက်လျောပေးဖို့လိုအပ်နေသေးတဲ့အချက်လက်တွေနောက်တတိုင်းလုံးတစ်ပြည်လုံး Okay အမျိုးဒီကတော့အရင်တော့ကြာပြီဗျကြာပြီအရင်တော့ဗီဒီယိုပေါ့နော်ဒါကျွန်တော်ဘုံနေမျိုးစဉ်ပြောတဲ့ဟာလေးတွေကိုဒါကျွန်တော်စုပေးထားတာပေါ့နော်ဒါသူဟောပြောသွားတဲ့အထဲမှာဟိုအမျိုးတို့ကြိုက်နေတတ်တာလေးတွေပါမယ်လို့ပြောလဲပါတယ်အားလုံးပဲဟိုနောက်ထပ်လည်းရှိပါသေးတယ်ဘုံနေမျိုးစဉ်ရဲ့ဗီဒီယိုအဟောင်းတွေကျွန်တော်ထပ်ပြီးစုသွေးတာရှိသေးတယ်လုံးဝအဟောင်းမအဟောင်းနေကြီးပဲကဲအားလုံးကျွန်တော်ထပ်ပြီးတင်ပေးပါဦးမညာပိုင်းပေါ့နော်အခုဒီနေကင်းပိုင်းတော့နော်ဒီဗီဒီယိုလေးနဲ့ပဲအားလုံးကြည့်လိုက်ကြပါဗျာနောက်ထပ်အသစ်တွေမှာအားလုံးနဲ့ပြန်လည်းတွေ့ဆုံကြပါဗျာ